တို့မင်္ဂလာပါမင်္ဂလာပါအဲဒီနေ့ကျတော့လောင်းစန်သားနဲ့ပတ်သက်တာလေးပြောမှာပေါ့နော်အခု show ရဲ့အရှိမလေးတွေ့နေရတဲ့အတိုင်းပဲ good virtues ကိုရဲ့ product တွေလည်းတွေ့နေရပါတယ်အဲဒီနေ့ကျတော့လောင်းစန်သားနဲ့ပတ်သက်တဲ့ theme မှာကိုယ့်ရဲ့စန်သားကိုကျမ်းမာပြီးတော့ပျော့ပြောင်းပြီးအဟားပြေးဝါးစန်သားဖြစ်ပြန်ပြီးတော့မွေးဖွားဖို့အတွက်ပေါ့နော်ဆိုတော့ဒီနေ့အပိုင်းကတော့ပျက်စီးနေတဲ့စန်သားတွေဖွာတဲ့စန်သားတွေနောက်ပြီးတော့သပင်ဆေးဆိုးတာတွေနောက်ပြီးတော့သပင်နဲ့ပတ်သက်ပြီးတော့အပူပေးတာတွေများလို့ပေါ့နော်စန်သားပျက်စီးလို့ပြန်ပြီးတော့စန်သားကိုအစ်စ်မွေးချင်တဲ့သူတွေအတွက်ကြည့်ရမယ့်နေလေးဖြစ်ပါတယ်ဒါကြောင့်လဲဆိုဒီနေ့လောင်းပြောင်းမဲ့ product ကလည်းပဲပျက်စီးစန်သားတွေအတွက်ကိုအထူးပြုပြီးတော့ advanced treatment အနေနဲ့လုပ်တဲ့အကြောင်းလေးပါပါပါအဲပထမအဆုံးကတော့လောင်းတို့စန်သားတွေကိုဘယ်လိုမျိုးပုံမှန် GU site တွေရှိလဲဆိုတဲ့အကြောင်းလေးနဲ့ပြန်ပြီး sharing လုပ်တာလေးစပါမယ်ရှင်ဟုတ်ပါရှင်ပြန်ပါမယ်နှိပ်ပါမယ်ကြောင်းရလေးရင်ဖြည့်ရမှာပါနော်ကိုယ်တိုင်းတွေ့ကြုံလေးဟုတ်တယ်တွေ့ကြုံစပင်းကတေချာ GU site ရမယ့်အပိုင်းမှာပါတယ်ဒါပေါ့အော်အစ်မေကောင်ကဆန်သားနဲ့ပတ်သက်လို့တေချာ GU site မယ်လို့ဆုံးဖြတ်တဲ့အချိန်မှာတဲ့အဲ့အချိန်မှာဘာကိုသုံးလဲပေါ့နော်အဲ့လေးဖြည့်လိုက်မယ်နော်ဖြည့်လိုက်ပါအော်တေချာ GU site မယ်လို့ဆုံးဖြတ်လိုက်တဲ့အချိန်မှာဇင်တို့ကျတော့ဒီရိုက်ကူးရေးလုပ်တဲ့အခါကျရင်ဒီစပင်းတွေကဟိုဖျောက်တာတွေရောကောက်တာတွေရောအဲ့ဒီမှာအဓိကလေးဘာလဲဆိုတော့ဇင်တို့အပူတွေနဲ့ထိရည်လည်းများတယ်နောက်ပြီးတော့ဇင်အပြင်ကဒီပေါ့နော် spray တို့ hair wash တို့ဒါတွေနဲ့ပေါ့က chemicals တခြား chemicals တွေပါတွေနဲ့ထိတွေ့တာများတယ်ပေါ့နော်အဲ့တော့အဲ့လိုဘယ်လိုဖြစ်လာလဲဇင်ကလည်းခဏခါဆေးဆိုးရဲဆိုတော့ဆန်သားကိုဇင်တို့ကနှီးစင်နဲ့အများဖြက်စီးနေသလိုဖြစ်နေတာပေါ့နော်ပျက်စီးနေအောင်လုပ်နေတာလို့ဖြစ်နေတာပေါ့အဲ့တော့ဇင်တို့မှာပြန်ပြီးတော့ care လုပ်တဲ့အချိန်ကဇင်တို့ခေါင်းလျှော်တဲ့အချိန်လေးပဲဒီကဲလုပ်တဲ့အချိန်လေးရတယ်အဲ့အချိန်မှာအစင်ကတော့ဆန်သားအတွက်အာဟာရပြည့်ဝတဲ့အရာမှန်သမျှကိုစင်သုံးတယ်အဓိကရှမ်ပူကိုမှအစင်တို့ဒီအကျိုးအနီးတင်ကောင်းတဲ့ဟာမျိုးရယ်ပေါ့နော်အဲနောက်ပြီးတော့ review ကောင်းတာမျိုးအဲအဲ့ဟာမျိုးလေးသုံးတယ်နောက်တစ်ခါကျတော့ conditioner ဖြစ်ဖြစ်ပေါင်းစေးပဲဖြစ်ဖြစ်မဖြစ်မနေကိုစင်သုံးတယ်အဲ့ဒါအမြဲသုံးတာပေါ့နော်ပြီးရင်ဆိုတော့နောက်ထပ်ဒီဘာသုံးလဲဆိုတော့နောက်တစ်ဆင့်အနေနဲ့ဇင်တို့အခေါင်းလျှော်ပြီးတော့စပင်းတို့ dryer ရိုက်နေပုတ်ပြီးပြီဆိုရင်ဇင် serum သုံးတယ် hair serum တော့မဖြစ်မနေသုံးတယ်ဘာလို့ဆိုတော့ serum ကဇင်တို့ဟိုအရင်လိုမျိုးအဆီလေးကိုလိမ့်လိုက်ရင်စီးကပ်ပြီးတော့ကြံနေခဲ့တဲ့ပုံစံမျိုးမဟုတ်ဘူးဇင်တို့ဒီ serum သိမ့်လိုက်တဲ့အခါကျရင်ဆန်သားတွေကသူစိတ်ဝင်သွားပြီးတော့ဆန်သားအဖျားနှစ်ခွဖြစ်တာတွေအဲ့ဒါတွေကိုလည်းတော်တော်လေးတတ်တာတယ်အဲ့ဒါထိထိရောက်တေချာလိမ့်ရင်ထိထိရောက်ကိုတတ်တာတွေအကျိုးအနိုင်တင်ရမယ်ပေါ့နော်အဲ့တော့ဇင်ကတော့ဒီ serum ကိုတောက်လျှောက်လိမ့်ပြစ်တယ်သုံးပြစ်တယ်ဇင်အဲ့ဒီခေါင်းလျှော်ပြီးတော့ဆပင်ကိုဒီဆက်ဆွဲမယ်ဆိုရင်ပြန်ပြီးတော့ဖြောက်မယ်ဆိုရင်တော့ serum လေးခံပြီးတော့မှဆက်ဆွဲရရည်လုပ်တယ်အရန်အဆင်ပြေတယ်အဲ့လေးကတော့ကျွန်တော်ဆပင်ဒီပိုင်းညှိတဲ့အခါကျရင်လေတော်တော်လေးအသုံးဝင်တယ်အဲစီးကတ်တာမျိုးလုံးဝမရှိဘဲနဲ့သူကတဘာဝအတိုင်းလေးပဲဆန်သားလေးကိုပေါ့နော်တုံတုံအီအီလေးဖြစ်သွားတာအာဆပင်အစသင်းရဲ့ဆပင်ကိုဂယူဆိုင်တဲ့နီလန်ပါလေနီလန်လေးပါလို့နော်ဂယူဆိုင်လို့မရအောင်လေတော့ကျွန်တော်တိတာရယ်ဆပင်တိတာတာကိုပျက်စီးရယ်ပျက်စီးလွယ်တယ်လို့ပြောတာဟုတ်တယ်နော်နောက်ပြီးတော့လေခုနောက်ပိုင်းလူတွေရဲ့ဟိုဆပင်ကျွတ်တာတွေဆပင်ပျက်စီးတာတွေကအစားအသောက်အနေအထိုင်စိတ်ခံစားမှုနော်ဒါတွေအများကြီးသက်ဆိုင်လေအဲ့ဒီဟိုဟော်မုန်းနဲ့ပတ်သက်ပြီးတော့ပြောင်းနေဖြစ်ရင်တော့ဆပင်တွေကျွတ်တာမျိုးဆပင်ကျွတ်တယ်နော်အဲ့ခါကျတော့ဆပင်ကအဲလူရဲ့ဒုတိယမျက်နှာဈေးဆိုအမြဲပြောရဲပထမမျက်နှာအဲ့ဒီခါကျတော့တေချာကယူဆရမယ်တဲ့မှာပါပါတယ်ဆိုတော့ရေမေကုန်းက conditioner အပြင်ထပ်တိုးသုံးပြစ်တဲ့ Hagen series တဲ့ဆိုတော့အဲဒါကတော့သစင်အမြဲညှို့လို့ပေါ့နော်သစင်အမြဲပြောလို့ဆိုတော့ရေနောက်ဆို conditioner မသုံးအဲ့လိုအပြင်းတက်ပြီးတော့လေခေါင်းလျှော်လိုက်တယ်ဒီတိုင်းပဲခေါင်းလျှော်ပြီးဒီတိုင်းပဲအဲ့လိုပြင်းတာကွာအချိန်ပေးရလို့ပေါ့နော်အဲ့လိုမသုံးပြတယ်ပဲနောက်ပိုင်းကျတော့ conditioner ဈေးအမြဲအကျံပြီးအမ conditioner မသုံးလို့မရဟုတ်တယ်ဒီဆန်သားဆိုတာကလူရဲ့ဒီတည်သွားတဲ့အစိတ်အပိုင်းကွာတည်လားအဲ့လိုမျိုးအစိတ်ပိုင်းဖြစ်တဲ့အတွက်သူကဂယုမဆိုင်လို့ရှိရင်၆သွေးလာမယ်ကြမ်းတမ်းလာမယ်ပျက်စီးလာမယ်အဲ့ခါကျတော့ conditioner မဖြစ်မနေသုံးတယ်အဲ့ဒါအပြင်ထပ်သုံးတာဆိုလို့ရှိရင်ဆိုတော့ hair tonic တို့ hair serum တို့သုံးတယ် tonic ကလည်းဂယုဆိုင်သုံးရမယ်ဒီမှာပါတယ်ဘာလို့ဆိုတော့ဆိုတော့တို့ကဒီဇပင်ကဥယျာပြားနေထွက်လာဥယျာပြားတန့်ရှင်းပြီးဥယျာပြားလေးကျမ်းမာနေတော့မှဇပင်သားထွက်တဲ့နှောင်းကလည်းပိုကောင်းမှဖြစ်တဲ့အတွက်ဟဲတော့နေတော့နောက်တစ်ခါကျတော့ခုနပြောတဲ့အတိုင်းပဲဆန်သားဆိုတာကလူခန္ဓာကိုယ်ရဲ့တည်ဆုံးသွားတဲ့အစိတ်အပိုင်းကိုကခေါင်းလျှော်ပြီးတော့ကွန်ဒီရှင်နာလေးသုံးတယ်အဲ့ဒါအပြင်ဘာကယူဆရမှာလဲဆိုအရင်ခုနပြောသလိုပဲဆိုလို့ဆိုလို့ရှင်လေအဲ့ serum လိုမျိုးပေါ့နော်ကိုယ့်ရဲ့အိုဆန်သားအတွက်ကိုတေချာလေးအထောက်ပံ့ပေးနိုင်မယ်အာဟာရပြည့်ပေးနိုင်မယ်စီရမ်မျိုးတေချာလေးကယူဆိုင်သုံးနေအဲ့ဒါမှာစီရမ်ဆိုလို့ရှိရင်ဆိုတော့သူကစိတ်ပူတာခါကြရင်တချို့ဟာတွေကလေသဘင်ကခေါင်းလျှော်ပြီးရဲ့ဆန်သားကိုစီရမ်သုံးလိုက်ရင်သဘင်ကအလိုစစ်စီးဖြစ်သွားတာအဲ့တော့အဲ့ဒါမျိုးမဖြစ်အောင်လို့ကို့အတွက်တကယ်ကိုတင့်တော်တဲ့စီရမ်မျိုးပေါ့နော်အဲ့ဒါမျိုးရွေးချယ်ပြီးတော့သုံးဖြစ်ပါတယ်မဖြစ်မနေအမြဲသုံးတယ်အမြဲသုံးရတယ်နော်အဲ့ဒါလေးစပင်းရောတုံးကိုဂယူဆိုင်ရတဲ့အပိုင်းမှာပါတယ်။ဟုတ်တယ်။ပြန်ပြီးညှက်ထုတ်ပေးရတယ်။ပြန်မွေးရတယ်ပေါ့နော်။ဟုတ်တယ်။အဲဆိုတော့လောင်းကကျတော့ပျက်စီးဆန်သားတွေအတွက်ကိုကိုညှိုးစင်တဲ့ brand တွေပေါ့နော်။ဒီနေ့ပြောမယ့် theme လည်းပါတယ်ပေါ့။ဆိုတော့ဒီအဲဒီနေ့လောင်းကပြောမယ့်အပိုင်းကကျတော့စပင်းကိုပုံမှန်ဂယူဆိုင်တာအပြင်ကိုက advance ပေါ့ detail ပို့ပြီးကိုဂယူဆိုင်တာတဲ့ပိုကောင်းတဲ့ quality မျိုးစပင်းကို treatment ပေးမယ်လို့စုံဖြတ်လိုက်တယ်ဆိုလို့ရှိရင်သုံးလို့ရတဲ့ brand ဖြစ်ပါတယ်။အဲတော့ဒီနေ့လောင်းကပြောမှာကျတော့ good virtues ကိုရဲ့ဒီ advance treatment ပေါ့နော်။စပင်းနဲ့ပတ်သက်တဲ့ hair care ပေါ့ပြောရမယ်ဆိုရင်တော့အဲတော့ပုံမှန်တက်စားလို့ရှိရင်လောင်းက
ျက်စီးတဲ့ဆန်သားတွေနောက်ပြီးတော့အပူနဲ့အရင်ထိတွေ့တာမျိုးတွေဟိုအရင်တော့ကျတော့လောင်းတော့အပူနဲ့ထိတွေ့တာတော့ပဲတွေးခဲ့တာအခုကျတော့သပင်းကိုအပူမထိဘူးပျက်စီးရဆိုပေမဲ့အပြောတဲ့အခါမှာအပူမထိပဲဘာလို့ပျက်စီးလဲဆိုတော့ကိုယ့်ရဲ့ဆန်သားကိုနေရောင်ခြေထိတာများတာနောက်ပြီးတော့အပူချိန်မြင့်မြင့်မမနဲ့ပုံခဏခဏသွင်းတာရယ်ပျက်စီးရပေါ့နော်လောင်းဆိုအများအမ်းဒီလိုပုံသွင်းနေရတဲ့သပင်းပြန်ပြန်ပြီးတော့မွေးရတဲ့အခါမှာကို treatment ပြန်ပြီးတော့ယူရဲဆိုလို့ရှိရင်အများကြီးခရီးစိုက်တယ်ပေါ့နော်အဲ့ထဲမှာမှနောက်တစ်ခုဘာရှိလဲဆိုတော့ငကိုဆန်သားလောင်းဆိုဆန်လုံးသေးတယ်ဆန်သားနုနုလေးတွေဆန်ရွယ်လေးတွေဖြစ်တယ်ဆိုလို့ရှိရင်လောင်းတော့အစီသုံးရမှာအရန်ကြောက်တယ်အသုံးလိုက်လို့သပင်းကကတ်သွားလို့ရှိရင်ဟိုခေါင်းလေးတေးတေးလေးအဲ့လိုကက်ကက်ကလေးဖြစ်သွားမှာအရန်ဆိုးတဲ့ခါကျတော့အတုံးတိုင်းအစီဆိုလို့ရှိရင်ရှောင်ရင်းရှောင်ရင်းနဲ့အဲ့လူတွေရဲ့ဆန်သားပူပြီးတော့လေအစီတက်အားနေလာတယ်အဲ့ခါကျတော့ကိုကသုံးလိုက်လို့ရှိရင်အဟာရလည်းပြည့်မယ်ခေါင်းလည်းမကတ်ဘူးဆိုတော့သပင်းနဲ့ပတ်သက်တဲ့ treatment မျိုးရွေးဖို့လိုလာတယ်ပေါ့နော်ဆိုတော့လောင်းတို့ဒီနေ့မှာတော့အခုအရှိမတွေ့ရတဲ့အတိုင်းပဲသူကအဲ helpful and delightful ပေါ့နော်ဒီမှာဆိုရင်စကားလုံးလေးရလှတယ်အပြ heavenly ရ happy ရဆိုတော့ဆန်သားကိုပျော်ရွှင်သွားစေမယ်ဆန်သားနေလို့ကောင်းသွားစေမယ်ပတ်ဝန်းကျင်လေးတစ်ခုဖန်တီးဖို့ပေါ့နော်အဲဒါတော့လောင်းတို့အခုလည်းတွေ့ရတဲ့ good virtues ကိုရဲ့ advanced treatment ပေါ့နော် hair care series ပါဒီမှာတော့လောင်းတို့ညွှန်တဲ့အခါမှာအဓိက၃မျိုးရှိရယ်ပေါ့နော်ခေါင်းလျှော်ရည်ရယ် conditioner ရယ်နောက်ပြီးရင်ပြီးသွားရင်လောင်းတို့အခုလက်ထဲမှာရှိ serum ရယ်ပေါ့နော်အဲဆိုတော့ဒီအဓိကကဒါရဲ့အားသာချက်တွေကဘာလဲဆိုတော့အလုံးဒီသစ်ဆင်းတဲ့အစီအနှစ်တွေကိုအခြေခံထားတာဖြစ်တဲ့အတွက်လောင်းတို့ကဒီဟာဒီကိုယ့်ရဲ့ဥယေပြားရောနောက်ပြီးတော့ဆန်သားဒီတစ်ခုလုံးအတွက်ကိုရောကောင်းကျိုးတွေအများကြီးပါတယ်ပေါ့နော်။နောက်ပြီးတော့ဒီထဲမှာလောင်းတို့လိုက်ပြီးကြည့်တဲ့အခါမှာတကယ်ကိုကောင်းတဲ့တန်လွင်ရဲ့အစီအနှစ်တွေ၊ချီဟာစီရဲ့အစီအနှစ်တွေအများကြီးပါတဲ့အပြင်ကိုတကယ်ကိုသဘောကျတဲ့အချက်ကတော့ဟိုအန္တရာယ်ရှိတဲ့ကီမီကယ်တွေလုံးဝမပါဘူးဆိုတဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့ဥယေပြားပေါ်တင်တဲ့အခါမှာပို့ပြီးတော့စိတ်ချလက်ချရှိတယ်ပေါ့နော်။ဆိုတော့တော်တော်များများတော့ဘာပြီးတော့ဖြစ်လဲဆိုတော့လောင်းတို့ငကိုသပင်ကိုသုံးတဲ့ပစ္စည်းတွေကိုနိုင်ကကီမီကယ်ပါပြီးတာ။ဒါကိုချွတ်ချင်လို့မှကို treatment ပြန်သုံးတဲ့အရာကပါ chemical ထပ်ပါရဆိုရင်အာနိသေရမထိရောက်နိုင်ဘူး။ဒါကြောင့်မို့လို့ chemical အန္တရာယ်ရှိ chemical တွေလည်းကင်းစင်ပြီးတော့သစ်ဆင်းတဲ့အစီအနှစ်တွေနောက်ပြီးတော့ဒီ product ရဲ့ခေါင်းလျှော်ရည်ဆိုခေါင်းလျှော်ရည် conditioner ဆို conditioner နောက်ပြီးတော့ဒီ serum ဆို serum မတူညီတဲ့အာနိသေတွေပါနေတဲ့အရာကိုရွေးချယ်လို့ရှိရင်နောက်ဆန်သားတွေပိုကောင်းပြီးတော့ပျက်စီးဆန်သားကိုအဲချော့ချော့အီးအီးလေးနဲ့ volume ရှိတဲ့ဆန်သားဖြစ်ပြန်ပြီးတော့ပြောင်းနိုင်မယ်အကြောင်းလေးကိုနောက်တစ်ခုချင်း sharing လုပ်ပါပါ။အဲ့တော့နောက်ပြောတဲ့အခါမှာဆိုရင်ခေါင်းလျှော်မယ် conditioner သုံးမယ်အဲ့ပြင်စီရန်လေးလိမ့်မယ်ဆိုအဆင်စစ်လေးနဲ့လောင်းတို့ပြပြပေးပါမယ်ရှင်ဟုတ်ပါတယ်အဲ့တော့ good virtues ကိုဆိုလို့ရှင်ဆိုတော့သူအမြင်တန်းလေဟိုကိုကရိုင်းလေးသုံးနှီးတယ်ဆိုတော့ကိုကရိုင်းလေးသုံးနှီးတယ် product တခုအနေနဲ့ပြည့်သက်တွေကိုအယုံကြည်ကြည်နဲ့ညှို့ပေးဖြစ်တယ်ပေါ့နော်အဲ့တော့ဒီနေ့ညှို့ပေးမှာကတော့ good virtues ကိုရဲ့ shampoo ရှိမယ် conditioner ရှိမယ်ပြီးတော့ hair serum ပေါ့နော်အဲ့တော့လောင်းလက္ခဏာပြောထားတယ်ဆိုတော့သူအမြင်တန်းလေးညှို့နေပါတယ်ဆိုတော့ဆိုလို့ရှင်လည်းအရင်တော့က product တခုရွေးချယ်တဲ့အခါမှာအပူလေးလှရင် review ကောင်းလို့ရှိရင်အလွယ်တကူသုံးပြကြရတယ်ဒါပေမဲ့နောက်ပိုင်းမှာကြတော့ဒီ product မှာပါဝင်တဲ့ပါဝင်ရမယ့်ပစ္စည်းတွေရှိသလိုမပါဝင်ရမယ့် chemical တွေလည်းရှိတဲ့အခါကျအဲ့ဒီအပိုင်းကိုလည်းတည်ချာလေးဂရုစိုက်ပြီးတော့ပရိသတ်တွေကိုလည်းအဲ့ဒီ knowledge တွေလည်းအမြင်နဲ့ share လုပ်ပေးဖြစ်ပါတယ်အဲ့တော့ဒီနေ့မိတ်ဆက်ပေးမယ်ဆိုတော့ cover juice ကိုရေအဲဒီမှာဆိုလို့ရှိရင် advanced treatment shampoo နဲ့ conditioner မှာဆိုလို့ရှိရင်ဆိုတော့ရဲ့အဥရေပြားဆန်သားပေါ့နော်ဒါတွေကိုထိခိုက်စေနိုင်တဲ့တချို့သော chemical တွေမပါဝင်ဘူးအဲ့ဒီအကြောင်းလေးကိုဆိုလိုက်အရင်ဆုံးတည်ချာလေးညွှန်ပေးပါမယ်အရေးကြီးတာဘာလဲဆိုတော့သူမှဆိုလို့ရှိရင်ဆိုတော့အမြင်နဲ့ပြောနေကြ SLES ALES ဒါတွေ free ပါအဲ့ဒါတွေကဆိုလို့တို့မျက်နှာသစ်ဆေးဆက်ပြနေခေါင်းလျှော်ရည်မှာဆိုလို့ရှိရင်ပါဝင်တဲ့ဓာတုပစ္စည်းတွေပေါ့နော်ဓာတွေကဘာကြောင့်လို့မပါဝင်သင့်တာလဲဆိုတော့အရေပြားနဲ့မျက်စိထိခိုက်မှုတွေသူကဖြစ်ပေါ်စေနိုင်တယ်ပြီးတော့အရေပြားအပေါ်ရံမှာရှိတဲ့ပရိုတင်းကိုဖြိုခွဲပေးနိုင်တဲ့အတွက်အသားရည်ကိုထိခိုက်နိုင်တဲ့တခြားအရာတွေကိုအသားရည်နဲ့ခန္ဓာကိုယ်တွင်ဝင်ရောက်ဖို့လွယ်ကူအောင်သူကပြုလုပ်ပေးနိုင်တယ်အဲ့ဒီခါကျတော့ဘာဖြစ်လာလဲဆိုတော့ဇပင်နဲ့အသားရည်မှာဓာတ်ရည်ကီမီကယ်တွေအများကြီးပါလို့ရှိရင်သုံးပြီးတဲ့အခါမှာအသားရည်ခြောက်တွေ့လာတယ်ဆန်သားရည်ခြောက်တွေ့လာတယ်ဒါမျိုးတွေဖြစ်စေတတ်တယ်အဲ့တော့ Gofa Juice ကိုရဲ့ Advanced Treatment Shampoo မှာတော့ SLES ALES လုံးဝမပါဝင်ပါဘူးနောက်တစ်ခုကဘာလဲဆိုတော့ Paraben Free အနည်းငယ်လေးပြောနေကြပါ Paraben ကလည်းအလှကုန်တွေတခုရေးသုံးပစ္စည်းတွေအဲ့ဒါတွေမှာကြာရှည်အသုံးခံဖို့နဲ့မှုမတက်အောင်သူတို့ကထည့်သွင်းပြီးအသုံးပြုလေးရှိရပေါ့နော်အဲ့တော့ဒီလိုမျိုး Paraben ပါဝင်တဲ့ပစ္စည်းတွေကိုအသုံးပြုမိတာအချိန်ကြာလာလို့ရှိရင်ဆိုတော့ဘာဖြစ်တယ်လဲဆိုတော့ရင်သားကင်ဆာဟော်မုန်းပြဿနာနဲ့မျိုးဘဝအင်္ဂါကျန်းမာရေးကိုထိခိုက်လာနိုင်ပါတယ်အဲ့တော့ Gofa Juice ကိုမှ Paraben လေးလုံးဝ free ပါမပါဝင်ပါဘူးအကြောင်းမလို့စိတ်ချလက်ချသုံးဆွဲလို့ရပါတယ်နောက်တစ်ခုကဘာလဲဆိုတော့ Triclosan ပေါ့နော်ဆိုတော့ cleansing product တွေမှာသူကပါဝင်တတ်တယ်ဘာကြောင့်လဲဆိုတော့ anti bacterial ဓာတုပစ္စည်းတစ်မျိုးပေါ့နော်သူအဲ့လိုမျိုး cleansing product တွေမှာထည့်ပြီးတော့သုံးလေးရှိတဲ့ဓာတုပစ္စည်းတစ်မျိုးဖြစ်ပါတယ်အသားရည်တော့သူကစိတ်ဝင်လွယ်တယ်ပြီးတော့ခန္ဓာကိုယ်ရဲ့ခုခံအားစနစ်ကိုကျဆင်းစေနိုင်တယ်ကိုရီးယားမသိဘူးနော်မသိတဲ့အချိန်မှာတော့ရှိတယ်အဲ့လိုမျိုးရှိတယ်အဲ့တော့အရင်တော့ဆိုရင်မကောင်းတာလို့ပါလို့ဟုတ်တယ်နော်ဟုတ်တယ်ဖြစ်လာအမှန်ပဲနော်အရင်ကဆိုမသိတဲ့အခါကျတော့
ပူလေးလိုက်ရင်အမြဲပြောနေကြပါတော့နော်ဟိုဈေးကွက်ထဲမှာလူပြောများလို့ရှင်လူသုံးများလို့ရှင်သုံးမိကြတယ်ဒါပေမဲ့နောက်ပိုင်းတော့အဲ့လိုမျိုးSLES ESPARA ဘန်ပြီးတော့ TRICLOSAN ဒါမျိုးတွေမပါဝင်တဲ့ပစ္စည်းဆိုလို့ရှင်တိချာစိတ်ချရုံကြီးစွာနဲ့သုံးပြကြရတယ်ပေါ့နော်ဆိုတော့ဒီချက်တွေကအန္တရာယ်ရှိပါတယ်နောက်တစ်ခုကကြတော့သူကတရားရဂိုင်းတော့တရိတ်ဆန်အစီအနှစ်လုံးဝမပါဝင်ပါဘူးအဲ့အတွက်
ကိုခေပြုံးမသိအစီအစဉ်မှာကိုပါဂျူးစကိုကနေပြီးတော့အမြင်နဲ့ကျွန်တော်လေလာပြီးတော့ဒီ product တွေနဲ့ပတ်သက်ပြီးတော့ knowledge လေး sharing လုပ်ခွင့်ပေးရဆိုတော့အဲ့ဒီခုနပြောတဲ့ SLES ELES ပါရဘောနော်ဒီလိုမျိုးကမ်မီကယ်ဖရီပုံစံမျိုးဒီ တဘာဝတစ်စစ်နဲ့အစီပါတယ်အော်ဂန်နစ်ဘလက်ဆီဝိုင်းပေါ့နော်အဲ့ဒါရဲ့နောက်တစ်မျိုးကကြတော့ဆိုရင်ချီယာစီချီယာစီဆိုရင်မဆုလတ်ဆိုရင်မသိလို့အစင်းတော့ဆိုချီယာစီကပါလဲဆိုရင်ဝေးချဖို့အတွက်တောက်ရတယ်ပေါ့နော်ချီယာစီဖြော့ပြီးတော့တောက်ရတာပေါ့နော်အဲ့ချီယာစီရဲ့ချီယာစီပါတယ်နောက်တစ်ခုကအစီအနှစ်တွေပါတယ်နောက်တစ်ခုကကြအဲ့တန်လွင်ရွက်ရဲ့အစီအနှစ်တွေပါတာ အဲ့တော့အဲ့ဒီ၃မျိုးကိုအဓိကထားပြီးတော့ပေါင်းဆက်ထုတ်လုပ်ထားတာပေါ့နော်ဒါကစန်သားအတွက်ကိုအရန်ထိရောက်တယ်စန်သားအတွက်လာဆိုတော့အဲ့စန်သားကြီးပဲမဟုတ်ဘူးနဲ့သူကဥယျာပြအတွက်ပါဥယျာပြကျမ်းမာရေးကိုပါပေါ့နော်သူကမြင့်တင်ပြီးတယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်ဒီရှမ်ပူအကြောင်းပြောမယ်ဆိုရင်ရှမ်ပူဆိုရင်သူကခုနပြောတဲ့ဒီပေါ့နော် ဒီလိုမျိုးစံသားတွေအတွက်ဆိုရင်ဒါကထိထိရောက်ရောက်ကိုသူကပြန်ပြီးတော့စံသားထရီမန့်ပေးရပေါ့နော်လောင်ခုနပြောတဲ့ advanced treatment ရှမ်ပူဖြစ်တဲ့အတွက်ကြောင့်ဒီဘလို့စံသားမျိုးမဆိုဒီလိုမျိုးစံသားတွေအတွက်ကိုသူကအဓိကပေါ့နော်သူစံသားပြန်လဲပြီးတော့ကျန်းမာစေပြန်ပြီးတော့ကောင်းမွန်စေပေါ့နော်အဓိကကျွန်တော်ဒီရှမ်ပူဆိုတာကကြတော့ကျွန်တော်ရဲ့ဥယျာပြအတွက်ကိုစံသားအတွက်ကိုကျန်းမာစေဖို့အတွက်ပေါ့
di hair product di ai ma pa de zin no di bo no jan jan yit de a nyi a chi di bo no a ra di ba phe sha pi de naw tuk kwa ja u ye pya o pyan mi yo ho twat u ye pya tan sin twa bi so yin twa jan ma la da bo no naw tuk kwa ja san da ne patat pyo san da yi 6 me a phya na khwa phit me naw pyo zin no zabin ni nyi ye li so ကောင်း ဖေး လိုက် ပြီ ဆို ရင် short နဲ့ မထော် ပါ သဘင် နဲ့ ညှိ ညှိ နေ ရ ပေါ့ နော် အဲ အဲ့ ဒါ တွေ ကို လည်း तू က ဟို ပေါ့ နော် ချော မွေ့ ပြီ တော့ ပေါ့ နော် တောက် ပြောင် စီ တယ် အဲ့တော့ ဒါ shampoo ရဲ့ အကျိုး ကျေးဇူး ပေါ့ Now, the conditioner. Conditioner, Jarzo, no Santa, a piano, qua, pita, muri. Now, be your desana, the apiama, so in the noe, who could not need a hamuri, she may. Now, be your desana, a child to it, a muri, she may, piacini, a muri. Now, be your seven, so in the upon it, the tatters have been yar or county, a piajaro, the no city, tida, a puri, tida, danny, jar, seven, it up, yep, your chowny, me, so in the atalu, the pomento. Dilomio shampoo, conditioner, name your dreadato, a yan tea out there, a old. ပြောမှာဆိုခေါင်းလျှော်ပြီးတိုင်းမှာစိတ်ချမ်းသာတယ်ပေါ့နော်နှုတ်ဆိုရင်ခေါင်းလျှော်ပြီးတော့ဒရိုင်ယာမှုတ်လိုက်ပြီးဆိုရင်မျိုးကိုမူလပုံစံအတိုင်းမပြန်မီချောက်ချောက်ပြင်းစပင်းရကြတော့ဆုတ်ဖွားပြီးဖြစ်နေမှာဆိုဘယ်လိုမှအဆင်ပြေတော့ဆန်သားကိုဝုတ်ဝုတ်လေးဖြစ်သွားစေရပါပေါ့နော်အဲ့တော့ဒီနှစ်ခုလုံးကဇင်တို့ဆန်သားအဟာရတက်ပြန်ပြီးတော့ဖြစ်တင်ပြီးတဲ့အဲဒီရှမ်ပူနဲ
long while scapo to a tilu on yaw, do a di ubia tilu me yaw, no, send a drabby, send a little massage lobby or a little pipi abono, a chain is no yay yadlu was 7 minutes and I'm not happy, you see chala, yes, send a pillow yang gown, no, and a caution a chain, genetti to a kama, so in a shampoo condition, aliaro, da long what. Gaunet product and in it, Kufa juice go yet, the advanced treatment shampoo and conditioner, new mare. Now the same in it, I want to talk about me.
ซีรัลเลยแม้จะดีไม่แล้วเออแล้วเออดีมากเราเนี่ยเห็นว่าโซลูชันสบายจังกะเลยกางช็อปไปตัวลูชันเอามาเปิดคอนดิชันน่ะต้องไล่เลยส่วนกว่าตาวันตะคู่เจตัวไปปะเนาะปีตัวไปดรายอ่ะหมกไปปုံตึมอเส้นไปตัวอยู่ด้วยเทนน่ะตะเกเรแอดวานซ์โซเรอเส้นเนี่ยกางเส้นออกตัวมาส่วนจ้ะที่30ลงปี้มาตาสบายด้วยแอดวานซ์ทรีทเมนต์โซเรอะหยายောက်ตาปะเนาะสรเอาดาวน์ที่อารมณ์ช็อปไปตัวไปคอนดิชันน่ะต้องไปตัวไปส่วนปုံมันสบายออกพึดตัวไปไอ้เฉยมาเออถัดไปอปัวนี่ไม่ตื่นတော့เบเนะดีไดแม้บลูดรายเลยลงไล่ตาเลยชื่อเลยဖြစ်မယ်ဆိုရင်လောင်းတော့ဒီမှာ serum ကိုထပ်ပြီးတော့သုံးရတယ်ပေါ့နော်အဲ့တော့ဒီမှာဆိုရင် good for juice ကိုရဲ multiple repair hair serum ကကြာတော့ तू ကပို့ပြီးတော့ repair ထဲမှာပို့ကောင်းတာကသူက multiple repair ဆိုတော့အဖက်ဖက်ကနေပြီးတော့စပင်ဆန်သားကိုပြန်ပြီးတော့ပြုပြင်ပေးတယ်နောက်အကြောင်းတစ်ခုတည်းမကားကြောင်မို့လို့ပျက်စီးသွားတဲ့ဆန်သားတွေကိုလည်းပြန်ပြီးတော့အားဖြည့်ပေးတာဖြစ်တဲ့အတွက် तू ကလုံးဝ multiple repair ဖြစ်တဲ့အတွက် finishing ကတော့ तू နဲ့သွားမအောင်ရမှာပေါ့နော်ဆိုတော့လုံးဝကိုယ့်ရဲ့ဆန်သားကိုအဆင့်မြင့်တဲ့ treatment ပေးမယ်ဆိုရင်လောင်းတော့အဆုံးသက်သည် hair serum ကိုမဖြစ်မနေသုံးရမယ်ဆိုတာပါလာတယ်ပေါ့အဲ့တော့ hair serum သုံးတဲ့နေရာမှာလောင်းဆိုဘာရှိလဲဆိုတော့ကိုယ်စပင်ကိုသုံးပြီဆိုလို့ရှိရင်ဆန်သားကဖော်လို့အများကြီးမဟုတ်ဘူးဆန်ရွယ်လေးတွေဖြစ်တယ်ဆိုလို့ရှိရင်လောင်းတော့ကွန်ဒီရှင်နာသုံးပြီးဝါရင်လောင်းအမလီပြင်ပြန်ပြီးတော့ဖွာရတာပေါ့နော်စပင်လေးကြီးသွားအောင်လို့ဆိုအဲ့ကြတော့ serum ကိုမယူရဖြစ်တော့ဘူးဒါပေမဲ့အလုံးဝအဲ့လိုမလုပ်ပါနဲ့ဆန်သားမှာအဟာရလိုတဲ့သူဒီ hair serum မဖြစ်မနေကိုသုံးဖို့လိုအပ်ပါတယ်ဒါပေမဲ့ဒီ hair serum ရဲ့ကောင်းတဲ့အချက်ကဘာလဲဆိုတော့ခုနပြောသလိုမျိုးအန်နီရရှိတဲ့ chemical တော်တော်များများမပါဘူးပေါ့နော်ဒီမှာဆိုရင်လောင်းတော့အစီနဲ့ပတ်သက်ပြီးသုံးရဖြစ်တဲ့အတွက်မတက်တဲ့အစီအဥရေပြားပေါ့ဒါမှမဟုတ်လို့ရှိရင်ကိုယ်ဆန်သားပေါ်ရောက်မှာအရန်ကြောက်ရတယ်ပေါ့နော်ဆိုအစီဆိုတာမျိုးကိုယ်မြေုံနဲ့လည်းမသိဘူးလေအနံ့နေပါအဲ့ဒီ good for juice ကိုရဲ့ဒီ multiple repair hair serum မှာကြတော့ဘာလို့အန်ဒီရရှိစေ chemical တွေဖြစ်တယ်ပေါ့နော်တခြားတော့ parabens တွေလုံးဝမပါဘူးနောက်ပြီးတော့ mineral oil မပါတဲ့အတွက်သူ့ရဲ့အဆီတွေလုံးဝနောက်ထပ်လောင်းပြောမဲ့အဲတန့်စင်တဲ့အဆီအရင်းမြစ်တွေကနေရထားဖြစ်ပါတယ်နောက်ပြီးတော့လည်း synthetic colorant တွေမပါတဲ့အတွက်ကြောင့်မို့အယောင်တွေလည်းမပါဘူး paraben တွေမပါတော့လောင်းလို့ဒီ chemical ကိုအဲသုံးတဲ့အခါအန်ဒီရရှိတဲ့အရာတွေလုံးဝမပါဘူးပေါ့နော်နောက်ထပ်တစ်ခုကသူက multiple repair လို့သူ့ကိုပြောတဲ့အထဲမှာဆိုလို့ရှိရင်လောင်းနောက်ထပ်သဘောကျတဲ့အချက်ကသူ့မှာဘာထူးခြားရှိလဲဆို48 hour lasting freshness နဲ့ fragrance ဖြစ်ပါတယ်အဲ့တခါကောင်းလျှော်လို့သူ့ကို serum ကိုသုံးပြီးသွားပြီဆိုရင်48နာရီပေါ့နော်နှစ်ရက်လုံးလုံးသပင်ကလန်းနေမှာမဟုတ်လို့ရှိရင်လောင်းလို့အဆီထွက်တဲ့သူကဘာရှိလဲဆိုတော့တရက်နှစ်ရက်လောက်ဆိုသပင်ကကျသွားပြီနော်ဆိုသူကလုံးဝ short ပြီးရနေပြီ48 hour လုံးဒီ hair serum ကဆန်သားရဲ့အဆိုဓာတ်နဲ့တောက်ပြောင်မှုထိန်းထားပေးမှာဖြစ်ပါတယ်နောက်ပြီးတော့သူက designer made လုပ်ထားတဲ့အနံ့ဖြစ်တဲ့အတွက်ကြောင့်သူ့ရဲ့အနံ့ဒီဟိုလောင်းလို့သပင်မှာဆိုလို့ရှိရင်တော်တော်လေးဟိုဆူဆူကြီးမဟုတ်ဘဲနဲ့လေဆန်သားလေးကငင်ငိမ့်လေးနဲ့တင်းတင်းမှုမှုလေးပေါ့နော်။ဒါကြောင့်ဆိုတော့သစ်ဆိတ်နဲ့ကလည်းပါတယ်။ပြီးသွားပြီဆိုရင် serum မှာကျဘာတွေထပ်ပြီးတော့ပါလဲဆိုတာလေးကိုပြောချင်ပါတယ်။အဲ့တော့သူ့စီမှာဆိုလို့ရှိရင်ဒီမှာကလောင်းတို့ habitat sorted white ပေါ့နော်။ခုနကပြောသစ်ဆိတ်နဲ့အစီပါတဲ့ပြင် macadamia အစီလည်းပါပါတယ်။အဲ့တော့ဒီမှာဆိုရင်သူ့ရဲ့ဘူးလေးမှာလည်းသူက 5x ဆိုပြီးတော့ငါးခုပေါ့နော်။ငါးစာပို့ပြီးတော့ကောင်းစေတယ်ဆန်သားကို။အဲ့တော့ဒီမှာဆိုလို့ရှိရင်လောင်းတို့ဒီမှာအဲ macadamia ဆိုလို့ရှိရင်သပင်ကိုသူကပို့ပြီးတော့အဲထင်းသိမ်းရလွယ်စေတယ်အပြုတ်ပြင်ရပို့ပြီးတော့လွယ်စေတယ်ပေါ့နော်ဘာလို့ဆိုစပင်ကကျန်းသွားပြီအစီမရှိဘူးဆိုကိုထားရနေရမနေဘူးသူကရှောက်ပြီးတော့ထိုးထိုးထောင်ထောင်နေတာဆိုတော့စပင်ကိုသူ့နေရာနဲ့သူဝဝဆင်းဆင်းလေးဖြစ်ဖို့အတွက်မက်ကဒေးမီးယားအစီလေးပါတယ်အဲစပင်ကိုထုံးမလားတိမ်မလားလိမ့်မလားဘာပဲလှုပ်လှုပ်ဟိုစပင်လေးကအလိုက်တက်လေးနဲ့ပါတဲ့ effect မျိုးရတယ်ပေါ့နော်နောက်တစ်ခုကကျတော့ Omega 369မှာပါတယ်ဆိုတော့ Omega 369ပါတဲ့အတွက်ဆန်သားမှာဘာပို့ပြီးတော့ထူးခြားလဲဆိုတော့လောင်းတို့အဖျားတွေနှခွာမကွဲထွက်တော့ဘူးဒီ Omega ပါတဲ့စပင်နဲ့ပတ်သက်တဲ့အရာတွေအကုန်လုံးကစပင်သားကိုပို့ပြီးတော့ weight ရှိစေတယ်ဆိုတော့လောင်းတို့ပါပြီးတော့ဖြာတတ်တဲ့စပင်လေးတွေအတွက် Omega 369ပါတဲ့အတွက်ကြောင့်မို့လို့ဒီ good value ကို hair serum အဆင်ပြေတယ်အဲနောက်ထပ်တစ်ခုကဒီခုနကလောင်းတို့အများနဲ့ပါနေကြပြောနေကြဖြစ်တဲ့သစ်ဆိတ်နဲ့ပေါ့နော်အဲသစ်ဆိတ်နဲ့ကကြာစပင်ကိုချောစေတာဆိုတော့စပင်ကိုပို့ပြီးတော့ smooth ဖြစ်သွားစေတယ်တက်တော့ပြောင်းလေးဖြစ်သွားစေတယ်ပေါ့နော်နောက်တစ်ခုကတော့ तू ကဒီ serum မှာကြာတော့သူပါတာကြာတန်လွင်စီပေါ့နော်အတန်လွင်စီကစပင်နဲ့ပတ်သက်ရင်မဖြစ်မနေပါမယ်ထင်မှာပါတယ်ခုနကဆိုတဲ့တန်လွင်ရွက်တွေအစီနဲ့ပါတယ် hair serum ကြာတန်လွင်စီကိုသူပါတဲ့အတွက်ကြောင့်မို့လို့စပင်ကအဆိုတက်ပြေဝပြီးအဟာရရှိတဲ့ပုံပေါက်ပါတယ်နောက်တစ်ခုက vitamin E white ပါတဲ့အတွက်ကြောင့်မို့လို့ပို့ပြီးတော့ shining ပေါ့နော်ပြောင်ပြောင်လေးဖြစ်တယ်ဆိုတော့ vitamin E အစီတွေရောနောက်ပြီးတော့ macadamia တွေရောသစ်ဆိတ်နဲ့အစီတွေအများကြီးပါတဲ့အတွက်ကြောင့်မို့လို့ဒီမှာဆိုရင်သူ 5x white protection အစီ၅မျိုးကနေကိုယ်အသေးချာကာကွယ်ပေးထားတာဖြစ်တဲ့အတွက် hair serum သုံးလို့အရန်ကိုအဆင်ပြေရပေါ့နော်အဲ့တော့နောက်ခုဒီမှာဆိုလို့ရှိရင်အဲလောင်းတို့သုံးတဲ့အခါမှာအဓိကကတော့ကိုရှော့ပြီးသွားပြီဆိုလို့ရှိရင်ဟိုမချောက်တချောက်အချိန်လေးမှာလည်းသုံးလို့ရတယ်အဲပြီးတော့ပုံသွင်းတဲ့အခါမှာလည်းသုံးလို့ရတယ်ပေါ့နော်နောက်တစ်ခုက तू ကတရိတ်ဆန်ကနေပြီးတော့ရရဲ့ ingredient တခုမှမပါဘူးအဲ့ဒီအတွက်ကြောင့်မို့လို့လုံးဝယုံကြည်စိတ်ချစွာနဲ့သုံးလို့ရတယ်ပေါ့နော်နောက်ပြီးတော့အပူဆိုလည်း230 degree C ရဲ့အထက်ကို heat protection ပေးပါတယ်ဒါကြောင့်ပုံသွင်းမယ်ဆိုလို့ရှိရင် तू အပူ230ကျော်အထိအဲတွေ့တော့မယ်ဇပင်အတွက်ကိုဂျားထဲကနေပြီးတော့ကာကွယ်ပေးမှာဖြစ်ပါတယ်အဲပြီးတော့ဇပင် breakage ကွဲတာကိုလည်းကို
ตัดตาสีดาဖြစ်တဲ့အတွက်ပို့ပြီးတော့အာနိသင်ကောင်းတယ်နောက်တစ်ခုကလောင်းလို့ကြုံတွေ့ရဖရစီပေါ့စပင်လေးကလေးဟိုအစီမရှိဘူးဖောက်ပွားလေးတချို့ကြတော့လေစပင်ပြက်စီလို့တချို့ကငကိုးကိုစပင်လေးကအဲ့လိုလေးရှိတယ်ဒါဆိုလို့ရှင်လေရှစ်ဆက်ခုနှစ်ရာခိုင်နှုန်းတတ်တာစီလုံးဝနန်ဂရီစီနောက်ခုသုံးထားရဆိုလို့ရှင်နောက်ဆိုအစီလေးရမှာတော်တော်လေးဆိုရင်နေထဲမှာပါရယ်ပေါ့နော်စပင်ကတ်တတ်တော့အခုလ
ကို hair serum လိုပါတယ်အဲ့အတွက်ရွေးမယ်ဆိုရင်တော့ good virtues ကို multiple repair hair serum ကတော့တကယ်ကိုကောင်းမွန်တဲ့အစီအနှစ်တွေနဲ့ဖန်တီးထားတာဆိုတော့ တော့တကယ်ကိုစိတ်ကျင်နိုင်မှုရှိပါတယ်ဟုတ်ပါတယ်ဟုတ်တယ်ပြီးတော့သူကဟာလာစာတီဖိုင်းဖြစ်တဲ့အတွက်လေတဘာဝပစ္စည်းတွေနဲ့လည်းတည်ထားထောက်လုပ်ထားတယ်မပါရမယ့်ကမီကယ်တွေလုံးဝမပါဘူးအဲ့အတွက်ကိုယ့်ရဲ့စံသားနဲ့ဥယျာဉ်အတွက်ကိုတကယ်ကို အဲ့အနက်အရန်ပြင်းနေဆိုရင်စဉ်းစားလို့မတော်ဘူးเนาะတတောင်တတောင်ရှိတယ်တတောင်တတောင်မရှိဘူးပေါ့เนาะအခုခေါင်းလျှော်ပြီးတိုင်းမှာစိတ်ချမ်းသာတယ်အဲ့ဆိုဇင်းတို့ဒီစိုက်မှာတောက်လျှော်ပြီးဆိုရင်သူကလေဟိုင်နဲ့ညှက်ပေးလိုက်ရောကွယ်ခေါင်းလျှော်ပြီးတော့ကိုယ်စံသာဖြစ်ချင်တိုင်းဖြစ်နေရမျိုးပေါ့เนาะတို့ကြအဲ့လိုမဟုတ်ခုနကလောင်းပြောအဲ့စီရန်လေးနဲ့ပုံသွင်းလိုက်တော့လေလုံးဝအ
ဒီချာလေးယုံကြည်စိတ်ချစွာနဲ့ကိုကိုရိုင်းလေးတကယ်တုံးပြီးတော့သဘောကျလို့နှစ်သက်စွာနဲ့ညွှန်ပြီးတဲ့ Coffa Juice ကိုရဲ့ Advanced Treatment Hair Care Products တွေကိုပရိသတ်တွေအနေနဲ့ဝယ်ယူခြင်းနဲ့ဆိုလို့ရှိရင်အမျိုးမျိုးနဲ့နေမှာရှိတယ်။စူပါမားကတ်တွေနဲ့ Store Site တွေမှာအလွယ်တကူဝယ်ယူလို့ရရှိပါတယ်ရှင်။ဟုတ်ကဲ့ပါရှင်။စစ်မြင့်မြင့်ဖိမ့်သိမ့်လိုက်ပါ။ထိမ့်သိမ့်ပါ။ Coffa Juice ကိုဟုတ်ကဲ့ပါအဲ့တော့ဒီနေ့ခင်ပြိုမဒီအစီအစဉ်ကို main sponsor အနေနဲ့ပါဝင်ကူညီပံ့ပိုးပေးထားတာကတော့ Good Virtues ကိုမှဖြစ်ပါတယ်ရှင်ကျေးဇူးအထူးပဲတင်ပါတယ်ကျေးဇူးပါရှင်လာဖို့လည်းကျေးဇူးများကြီးတင်ပါတယ်ကျေးဇူးပါညီမလေးဟုတ်ကဲ့ပါဒါဆိုရင်ဒီလိုနောက်ထပ်အစီအစဉ်လေးဆက်သွားပါမယ်ရှင်